လူတွေကလူရှင်ကိုတတိပေးချက်အချက်၅ချက်ကိုဒီနေ့ကျွန်တော်အလင်းပေးချင်ပါတယ်ညီကို၅ယောက်ရှိပါတယ်တဲ့နော်ညီကို၅ယောက်ရှိတယ်တဲ့သူတို့နောင်တရဖို့အတွက်ကျွန်တော်လိုအသက်မရှင်အောင်သူတို့ကိုတတိသွားပေးပါဆိုပြီးတော့ပြောတယ်မောရှိကိုမယုံဘူးပရောဖက်ဆာကားကိုမယုံဘူးဆိုရင်တည်ပြီးထားမြောက်ပြီးတော့ပြောလဲမယုံဘူးကျွန်တော်တတိပေးရမညီကို9ယောက်ကနံပါတ်1တစ်ချက်ကနော်ငွေကိုချစ်တဲ့ညီနံပါတ်2ငွေကိုချစ်တဲ့ညီနံပါတ်1တစ္ဆာမရှိတဲ့ညီနံပါတ်3ကပါလဲဆိုမတရားတော့မေထုံပြုတဲ့ညီယေရှုကဒီအိမ်မှာဆက်ပြောထားတယ်နော်အနော်လောသခင်နှုတ်ရဲ့အစီကိုမခံနိုင်ဘူးတဲ့သခင်နှုတ်ရဲ့အစီကိုခံတာကမတရားတော့မေထုံလို့ခေါ်ပါတယ်လောကအရာကိုလည်းချစ်တယ်ဘုရားကိုလည်းချစ်တယ်အဲ့ဒါကမတရားတော့မေထုံပါလေလူရှေ့မှာမျက်နှာလိုချင်တဲ့နီစိတ်နှလုံးကဖះကိုချစ်စာငတ်ဖို့ဖြစ်ပါတယ်နံပါတ်5တစ်ချက်ကလူမျိုးရေးကိုမုံတီးပြီးအဆင့်တန်းခွဲခြားတယ်နီတဲ့